ကျွန်တော်ကတော့ဒေါက်တာဖုန်းစီသူလည်းမှာမိသားစုကျန်းမာရေးစောင့်ရှောက်မှုနဲ့အထူးရောဂါကူးစရာဝင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတင်ပြသွားလို့ရတဲ့အကြောင်းရင်းကတော့ကျွန်တော်ယုတ်တည့်အမတ်တထားရတဲ့အခါမှာဆိုရင်မျက်စိတွေပြဝေးပြီးတော့မူးသွားတဲ့အကြောင်းပဲဖြစ်ပါတယ်အဲ့လိုယုတ်တည့်အမတ်တထားရလိုက်ရင်မျက်စိတွေပြဝေးပြီးမူးလဲသွားတဲ့အကြောင်းရင်းကိုကျွန်တော်ဒီနေ့ပို့ချရဲ
ာမရှိတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်အဲ့တော့ရေပမာဏလုံလောက်စွာမရှိရတဲ့အကြောင်းရင်းကဘာတွေလဲဆိုတော့ကြတော့ကျွန်တော်ရေကိုနှိမ့်စင်လုံလောက်စွာမတောက်ဘူးဝင်းပြက်ဝင်းလျှောဖြစ်တယ်အန်နဲ့နောက်ချွေးထွက်မြားရတယ်ပေါ့နော်နောက်တခြားကတော့မြို့သမီးတွေအနေနဲ့တာစင်ဓမ္မရာလာနေတဲ့အချိန်မှာဆိုလို့ရှိရင်လည်းသွေးဆုံးချုံမှုတွေရှိတဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်အတွင်းမှာသွေးပမာဏလုံလောက်မှုမရှိတဲ့အတွက်ကြောင့်မလို့မူလဲရခြင်းဖြစ်ပါတယ်အဲရေပမာဏလုံလောက်တဲ့အပြင်နောက်ထပ်တစ်ခုကတော့ဘာရှိသေးလဲဆိုတော့ကြတော့ကျွန်တော်တက်ကြီးရွယ်ဟိုတွေနဲ့ကျွန်တော်တို့တစည်းကြိုယောဂဝေဒနာရှင်တွေမှာ autonomic dysfunction လို့ခေါ်တဲ့အောင်ကျော်အားနေတဲ့ယောဂကြောင့်မလို့အခြေအနေကြောင့်မလို့ကျွန်တော်အနေနဲ့ရုပ်တရက်မတ်တက်ထရရတဲ့အခါမှာဆိုရင်အုံနောက်ကလူဝက်ချက်ကိုနှလုံးကမဖြည့်ပေးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့မူလဲရခြင်းဖြစ်ပါတယ်အဲတော့ကြတော့ကျွန်တော်အနေနဲ့အဲ့လိုမျိုးရုပ်တရက်မတ်တက်ထရတဲ့အခါမှာမူလဲရခြင်းမဖြစ်အောင်လို့ဘယ်လိုမျိုးစဉ်းကျင်ရမလဲဆိုတော့ကြတော့ရုပ်တရက်မတ်တက်ထရလို့ဖြစ်ရတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်အချိန်ဖြစ်ဖြစ်ထရတဲ့အခါမှာဆိုလို့ရှိရင်အတိတတိလေးနဲ့စဉ်းကျင်ပြီးတော့တဖြည်းဖြည်းဖြည်းပဲမတ်တက်ထရပေါ့နော်အဲ့ဒါအပြင်ဟိုဘာဖြစ်လဲဆိုတော့ကြောင့်ကျွန်တော်တို့နေရေဓာတ်ကိုလုံလောက်စွာဖြည့်ဆည်းထားပါမယ်တနေ့ကိုပုံမှန်အပြင်ဆိုလို့ရှိရင်တနေ့ကိုရေ2လီတာအနည်းဆုံးတောက်ရပါမယ်ပြီးရင်လိုအပ်ချက်ပေါ်မူတည်ပြီးထပ်ပြီးတောက်အောင်ပါပေါ့အဲ့တော့ကြတော့ဝင်းပြက်ဝင်းလျှောဖြစ်တဲ့အန်နဲ့ချွေးထွက်များတယ်ဒါမှမဟုတ်လို့ရှိရင်မြို့သမီးတွေလာတဲ့ဓမ္မတာလာတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ရေကိုလုံလောက်စွာတောက်သုံးတာအပြင်ဟိုတကယ်လို့များသွေးပေါင်လိုအပ်ချက်အရာဓာတ်စားဖြော်ရည်ကိုတောက်သုံးရပါမယ်အဲ့ဒါအပြင်ကျွန်တော်တို့အနေနဲ့ဒီလောက်ကိုစင်ကျင်ရတာနဲ့ဟိုရုပ်တရက်မတ်တက်ထရက်လို့မူးလဲတာမူးဝေသွားပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကဘယ်လိုလုပ်ရမလဲဆိုတော့ကြတော့ရုပ်တရက်ချက်ချင်းပဲပြန်ပြီးထိုင်လိုက်ပါအဲ့လိုထိုင်လိုက်တဲ့အချိန်မှာမူးနေတော့မယ်ဆိုလို့ရှိရင်တော့အဲ့နေရာမှာပဲကျွန်တော်ပက်လက်လဲလိုက်ပါအဲ့ဒါဆိုလို့ရှိရင်အုံနောက်နဲ့နှလုံးကတဒန်နဲ့ပြတ်သွားတဲ့အတွက်ကြောင့်မလို့အုံနောက်ကလိုအပ်ချက်ကိုနှလုံးကပြင့်ပြီးသွားဖြည့်ဆည်းပေးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့မူးဝေတာချက်ချင်းတက်တာပါပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ဆွေးနွေးတင်ပြသွားတာကတော့ရုပ်တရက်မတ်တက်ထရိုက်လိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့မူးဝေခြင်းနဲ့အဲ့ဒါကိုတွေကိုပြန်လည်ဖြည့်ရှင်းတဲ့နည်းလမ်းတွေပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်